ပရိသတ်များအားလုံးပဲမင်္ဂလာပါလက်ကျဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စုပြေဆောင်သောစာပေရဲ့မူပိုင်ဖြစ်တဲ့စစ်သူကြီးမဟာဗန္ဓုလအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်ကျဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်မဟာဗန္ဓုလ၏စစ်မျက်နှာထို့နောက်ရန်ကင်းဆန်ရမြို့ဝလိုင်မြေမော်ဘီဂူကြီးကျွဲကူးစိတ်မှတက်၍ကြိုက်ကလို့နှင့်တရားကြီးတို့အယောက်ချီတက်တက်ဆွဲပြီးလျင်ရန်ကုန်စစ်မျက်နှာကိုတိုက်ခိုက်ရန်စစ်ကြောင်းကြီးငါးကြောင်းခွဲ၍စစ်မျက်နှာဖွင့်လိုက်ကာစစ်ကဲတက်မှုစသောစစ်ဘက်ဆိုင်ရာအရာရှိကြီးငယ်တို့နှင့်ရှေ့သို့ချီတက်ရမည်အရေးဒိုင်မန်ဆွေးနွေးပြီးနောက်ရဲရဲတောက်မင်းကွန်းစကားကိုပြောကြားခဲ့လေသည်ဘိုမင်းတမင်အပေါင်းတို့ငါတို့ဒီအင်္ဂလိပ်နယ်ချဲ့တို့အားဒညရီဘက်မှ6လက်မောင်းထုတ်လိုက်ရာကုန်းချောင်းဘက်မှမဝင်သာသဖြင့်ရေချောင်းမှလှည့်ပတ်လာရောက်ထိပါနှောက်ယှက်နေကြလေပြီဒညရီပြည်နယ်ကြားတွင်တိုက်ခိုက်စဉ်ကငါတို့မှမိမိပိုင်တဲ့နယ်မြေကိုမတရားသဖြင့်ယူထားသူထံမှပြန်လည်ရရှိရုံသဘောပိုက်လျက်တိုက်ခိုက်ခဲ့ကြသည်ရှေ့သို့လောဘကြီးတိုး၍တည်ယူခြင်းမပြုဘဲအင်္ဂလိပ်ကလပ်ဖြူတို့၏အခြေအနေကိုစောင့်စားကြည့်ရှုနေခဲ့ကြသည်တို့တော့တကြွန်းသားကလပ်ဖြူတွေဟာငါတို့စိတ်တဘောကဲ့သို့မဟုတ်ပဲနိုင်ထက်စီးနှင်းကြံစီလျက်လာရောက်စော်ကားကရန်ဆာခြင်းပြုပြန်လေပြီ။ဤရေး၌ပေါ့ပေါ့ဆဆပြုတ်လောက်ကြလျင်ငါတို့တစ်မျိုးလုံးတို့ဤကျွံဘဝသို့ရောက်ကြရပြီလိမ့်မည်။မိစ္ဆာလူမျိုးတို့ဤကျွံဖြစ်ရခြင်းထက်မြမဤဂုံမညိုးရန်တိုက်ခိုက်ရင်သေးရသည်ကရာဇဝင်ပြောင်၍မြတ်ပေသေး၏။ယခုရေးသည်ငါတို့ဤဖျားမြေကိုငါတို့သွေးဖြင့်ဆက်၍အသက်နှင့်လဲယူရမည်အရေးဖြစ်သည်။ဤတစ်ချိန်တိုင်းလျင်အင်္ဂလိပ်တိုင်းပြည်တို့တိုင်တိုက်ခိုက်သင်းယူရန်ရှိတော်သည်မို့ဤစစ်ပွဲကိုရင်ကိုမြေကရုတ်လုပ်၍တိုက်ကြပါစို့အင်္ဂလိပ်တို့ဘက်မှလည်းတပ်ကူများဖြင့်ရခိုင်ကလားလှေလော်သမား900မြင်းစည်းတက်တက်မြင်းဆွဲအမြောက်တစုဘုံမြန်တက်တက်တပ်သားများနှင့်တဲယူပို့ဆောင်ရေးနွားလင်းများရောက်ရှိလာလေသည်မဟာဗန္ဓုလတက်ကြီးအေယာရီမြစ်ကြောင်တိုင်းစုံစင်းလာပြီးဓနုဗျူမှတပ်ပေါင်းစုကရန်ကုန်ကိုချီတက်လာပြီလို့ကောလာဟာလသတင်းတွေပြန့်နှံ့နေပါလားဘုံမှုရဲ့ဟုတ်ပါတယ်ဗိုလ်ချုပ်တို့တော့မြန်မာတို့ဤလှုပ်ရှားမှုအခြေအနေနဲ့တက်အင်အားကိုတော့အတိအကျသတင်းမရသေးပါဘူးဒါဆိုကျုပ်တို့ကင်းတောက်တက်ဖွဲ့ကိုတေချာစောင့်ကြည့်စေပြီးစစ်ချီယာလမ်းကြောင်းနဲ့စစ်အင်အားပြီးတော့တက်ဆွဲရနေရာဒေသတို့ကိုအတိအကျသတင်းရအောင်ထောက်လန်းခိုင်းမှာပုံမူမကြမီမှာပင်အင်္ဂလိပ်တို့သည်မဟာဗန္ဓုလထံမှမုတ်တမဘီင်ကန်ဟောင်းထံပေးပို့သောစာကိုလမ်းမှဖြတ်၍ရယူသွားနိုင်ခဲ့ကြသဖြင့်သတင်းမှန်ကိုသိရှိသွားကြလေသည်မဟာဗန္ဓုလဟာတမတော်ကိုဦးစီးပြီးအေယာရီမြက်တိုင်းရန်ကုန်အထက်မြောက်ဘက်မိုင်220ခန့်အကွာမှာရှိတဲ့ပြည်မြို့ကထွက်ခွာလာပြီဆိုပါလားအဲ့ဒီတမတော်မှာစင်မြင်းစစ်တီနဲ့လက်နက်အင်အားပြည့်စုံပါရှိပြီးရန်ကုန်မှာရှိနေတဲ့ငါတို့အင်္ဂလိပ်တပ်တွေကိုချိန်မုံပြီးရန်ကုန်ကိုပြန်လည်သိမ်းပိုက်ဖို့ရည်ရွယ်ထားတယ်တဲ့ဟုတ်ပါတယ်ဗိုလ်မူဒါပြင်ကျွန်ုပ်တို့ကင်းနောက်တွေရဲ့သတင်းပို့ချက်အရမဟာဗန္ဓုလဟာဆက်လီတွေမီးဖောင်တွေနဲ့ကြည့်မြင်နိုင်မှာရှိနေတဲ့ကျွန်ုပ်တို့တပ်တွေကိုတိုက်ခိုက်မယ်လို့လည်းသတင်းရထားပါတယ်ဒါဆိုရင်ကျုပ်တို့တက်တွေကိုမဟာဗန္ဓုလတက်တွေကိုစီးကြိုတိုက်ခိုက်နိုင်မှုခံစစ်နေရတွေတေချာဆောက်လုပ်ပြီးအမြောက်တက်အဆောင်တက်တွေစီစဉ်ပြီးချထားပြီးတော့စစ်ခံနေမြေဒေသအဖြစ်ရန်ကုန်ပဇွန်တောင်နဲ့လှိုင်မြစ်တို့မှာခံတက်ကိုအခိုင်အခံပြုလုပ်ထားပါဘူးကြီး။ကောင်းပါပြီဗို့မူကျွန်ုပ်ခုချက်ချင်းစီစဉ်ဆောင်ရွက်ဖို့ညွှန်ကြားပါမယ်။အင်္ဂလိပ်ထက်ရရှိတို့ညွှန်ကြားချက်အရအင်္ဂလိပ်တို့လည်းကြည့်မြင်နိုင်ခံတက်ကိုအခိုင်အခံပြုလုပ်ကာအမြောက်18လက်တက်ဆင်ထားသည့်အရှိအိန္ဒိယကုမ္ပဏီပိုင်းတိုက်တင်းမော်ဒဇင်းနှင့်အမြောက်တင်လေများကိုခွဲဝေတာဝန်ပေးလေတော့၏ထိုအချိန်တွင်မဟာဗန္ဓုလသည်သူ၏စစ်ဌာနချုပ်ကိုတရားကြီးတွင်ဖွင့်လှစ်ကာစစ်စင်ရာနေမြေသို့တပ်များကိုတတုပ်ပြေးတတုပ်ဆေးလွတ်ရန်ပြင်ဆင်လေသည်မြို့လက်ဝန်ကြီးမဟာမင်းလာမင်းခေါင်ကျော်ကလက်နက်ကန်ရဲမဲ့3000နဲ့တပ်ကိုကော့ကဲအုပ်ချုပ်ပြီးရန်ကုန်အရှိမျက်နာပဇွန်တောင်ကနေစစ်ကြောင်းချီရမည်။မင်းထင်မင်းခေါင်အုပ်ချုပ်တဲ့ရဲမှတ်3000ကတော့မြောက်ဘက်စစ်မျက်နာစံတော်ချိုလမ်းကဝင်ပြီးတိုက်ခိုက်ရန်ချီတက်ပါ။အတွင်းဝင်မင်းကြီးမဟာမင်းလာရာစာအုပ်ချုပ်တဲ့ရဲမှတ်အင်အား3000ပါတက်ကတော့ဒိန်ကုန်းတရကုန်းတော်ပေါ်မှာအခိုင်အခန့်ပြုတ်လုထားတဲ့အင်္ဂလိပ်ခံတပ်ကိုတိုက်ရမယ်။လက်ဝဲဝင်းမှုကြီးမဟာမင်းလာဇေယသူနဲ့ဇာတော်ဝင်မင်းလာမင်းခေါင်ကိုကဲဦးစီးတဲ့ရဲမှတ်4000ပါတက်ကတော့အနောက်ဘက်စစ်မျက်နှာမှာရှိတဲ့ကြည့်မြင်တိုင်ခန်းတက်ကိုတိုက်ခိုက်ပြီးရန်ကုန်ကိုဝင်ရမယ်။အင်အား3000ပါတဲ့ဒရိုမင်းကြီးမဟာမင်းခေါင်ရဲ့တက်ကတော့ဒလားဘက်ကနေပြီးရန်ကုန်ကိုဝင်ဖို့စစ်ချီပါ။ကျုပ်တို့ကတော့အင်္ဂလိပ်တက်တွေကိုဒလားကနေကြည့်မြင်တိုင်ကနေပဇွန်တောင်ထိဆက်ဝိုင်းချမ်းတရံနဲ့အင်္ဂလိပ်တွေကိုဝင်ရန်တိုက်ခိုက်ကြရမယ်။ဒီတော့ကိုယ်နိုင်ငံကိုယ်လူမျိုးအတွက်ဘိုမင်းတမင်အပေါင်းတို့ကဥဆောင်ပြီးနယ်ချဲ့မိစားတွေကိုဆွလွန်ဆွစားစိတ်တွေနဲ့တိုက်ပွဲဝင်ကြပါရင်ကုန်မြေကရုတ်လို့၍အသက်ကိုရင်ပြီးဒါဝင်ဝတ္တရားများကိုကျေပွန်အောင်ထမ်းဆောင်ပါမယ်ဗိုလ်မူ
မဟာဗန်နူလာ၏စီစဉ်ဖြင့်နိုဝင်ဘာလ30ရက်နေ့ညတွင်အင်္ဂလိပ်များတက်ဆွဲရာ၏ဆင့်မျက်နှာရှိရှိကျဲဝင်းသောတစ်တောအုပ်အတွင်းဝင်နေရာယူလိုက်ကြပါသည်မြန်မာတပ်များသည်ပါးဆောက်ပုံတံတန်ဖြင့်အင်္ဂလိပ်တို့တက်ဆွဲထားရာရွှေဒဂုံကုန်းတော်ကိုဗဟိုပြု၍အနောက်ဘက်တွင်ကြည့်မြင်နိုင်အထက်စီမှ၎င်းအရှေ့ဘက်တွင်မြန်မာမျိုးဝန်၏အိမ်ပြူရှိရာပဇွန်တောင်ထိ၎င်းကျေပြန့်စွာဝန်းရံထားလိုက်ပြီးမြစ်တစ်ဖက်တွင်လည်းဒလစစ်ကြောင်းတစ်ခုအသင့်ရှိနေလေ၏အင်းဝကဆေလွတ်သမျှတက်တွေထဲမှမဟာဗန်နူလာတက်ဟာအင်းအားအကြီးဆုံးနဲ့အကောင်းဆုံးလက်နက်တွေတက်ဆင်ထားတယ်ဆိုပါလားရောင်းရင်းရဲ့လက်နက်အင်အားလူအင်အားထက်ကျုပ်တို့စစ်သူကြီးမဟာဗန်နုလာရဲ့ရဲစွမ်းတက်သည့်နဲ့စီမံကုတ်ကဲမှုကောင်းမွန်ခြင်းမြမရဲမတ်တွေရဲ့သူ့ဂျုံမခံလို့တဲ့စိတ်သက်ခွန်အားတွေကပိုးပြီးလေးစားဂုဏ်ယူစရာပါပဲအဆွေတော်ရဲ့ထိုးစစ်စင်ကတိုက်ပွဲဝင်1824ခုနှစ်ဒီဇင်ဘာ1ရက်နေ့အယုံတက်ချိန်မဟာဗန်နုလာကုတ်ကဲသောမြမတက်များနှင့်အင်္ဂလိပ်တက်များသည်ဆင်မျက်နှာအသီးသီး၌တိုက်ပွဲများဆက်တင်ဖြစ်ပွားကြတော်သည်စားတော်ဝန်မင်းလာမင်းခေါင်ဤတံများသည်အင်္ဂလိပ်တို့သိမ်းယူထားသောကြည်မြင်တိုင်ခံတပ်ကိုတနက်အမြောက်များနှင့်အဆက်မပြတ်ပြစ်ခတ်တိုက်ခိုက်လေသည်ကြည်မြင်တိုင်ခံတပ်ကိုဗိုလ်မှူးရိပ်ဦးစီးသောတံများကတပ်ဆွဲလျက်ရှိသောတံများအားမြင့်အတွင်းရှိအင်္ဂလိပ်စစ်သင်္ဘောများကကူညီပေးခဲ့သည်ညာတံပေး၍တိုက်ခိုက်နေသောမြမာတို့၏ကြွေးကြော်အော်ဟစ်တံများကရွှေဒဂုံကုန်းတော်ပေါ်ရှိအင်္ဂလိပ်တို့ပင်မစစ်ဌာနချုပ်ကပင်ကြားနေရလေသည်မဟာဗန်နုလာသည်အင်္ဂလိပ်စစ်သင်္ဘောများမြစ်ကြောင်း၌ပိတ်ဆို့နေခြင်းသည်ကြီးကျယ်သောအန္တရာယ်ဖြစ်ကြောင်းနှလုံးပိုက်မိသဖြင့်တနည်းတစ်ပုံတိုက်ခိုက်ရန်စီစဉ်လေသည်ထိုစီစဉ်ကဒုတွေဒီညဒီရီအကြမှာပဇွန်တောင်ချောင်းကြည်မြင်တိုင်ချောင်းတို့အထက်ပိုင်းကနေပြီးအင်္ဂလိပ်စစ်သင်္ဘောတွေစီကိုမီးဖောင်တွေမျှော်ပြီးတိုက်ခိုက်မယ်မီးဖောင်တွေနောက်ကတိုက်လေတွေကလိုက်ပါတိုက်ခိုက်ကြမယ်ဒါကြောင့်ဖောင်တွေပြုတ်လုဖို့ဝါးတွေကိုစုဆောင်းထားကြပြီတော့မဟာဗန်နုလာညွန်ကြားသည့်အတိုင်းမြန်မာတပ်များသည်ဝါများကိုဖောင်ဖွဲ့ပြီးဝါနစီသုံးစီးကြားတွင်ရေနံ၊ဂွံ၊လောင်စာအပြည့်ရှိသောမြေဦးများထည့်လျက်ဖောင်ပေါ်တွင်ရမ်းမှုန်လောင်စာတို့ကိုပုံထားကြသည်။ဖောင်များကိုနဖားရှင်ပြုတ်လုထားသည့်ဖြင့်ဖောင်များတင်းမောစီတို့ရောက်လျင်အလိုအလျောက်တင်းမောအားရစ်ပတ်မိပြီးရမ်းများပေါက်ကွဲကာတင်းမောအားမီးဝိုင်း၍လောင်ကျွမ်းနိုင်ရန်စီစဉ်ထားလေသည်။ထိုနေ့ညဒီရီကျတွင်တော့မြမတက်များသည်ကျင်းမြင်နိုင်အထက်မြစ်ကမ်းမှနေ၍မြစ်အတွင်းရှိအင်္ဂလိပ်စစ်သင်္ဘောများစီသို့မီးဖောင်များကိုမီးရှို၍မျောလိုက်ကြသည်မီးဖောင်များနောက်တွင်ရွှေပင်းချမြမတိုက်လေများကလိုက်လာခဲ့ကြလေသည်မီးဖောင်တစ်စင်းပြီးတစ်စင်းအင်္ဂလိပ်စစ်သင်္ဘောများစီသို့အရှိန်ဖြင့်မျောပါလာခဲ့သည်ထို့သောမီးဖောင်များဖြင့်တိုက်ခိုက်မှုကြောင့်အင်္ဂလိပ်တို့၏တိမ်မောက်အမည်ရှိခရူဇာစစ်သင်္ဘောမှမီးများဆွဲလောင်သည်ဖြင့်အင်္ဂလိပ်တပ်များခက်ခက်ခဲခဲမီးငိမ့်တက်ခဲ့ကြရသလိုအချို့သင်္ဘောများမှာကြောက်ချထားသည့်နန်းကြိုးများကိုဖြုတ်ပေးခဲ့ကြရလေသည်မီးဖောင်နောက်မှပါလာသောမြမဆက်လီများကလည်းအမြောက်များဖြင့်ပြစ်ခတ်တိုက်ခိုက်ကြသည်သို့တော့မြစ်ကြောင်းတစ်လျှောက်တွင်အင်အားကြီးသောအင်္ဂလိပ်စစ်သင်္ဘောများကကာကွယ်ပေးထားသဖြင့်မြမတို့၏လေများနှင့်မီးဖောင်များမှာမထိုးဖောက်နိုင်ပဲရှိကြပါတော့သည်မြမာတို့၏တိုက်လေများသည်ကြည်မြင်နိုင်နှင့်တပြေးတည်းရှိသည့်အခါကန်းသို့ကပ်၍အမြောက်များတနက်များဖြင့်ပြစ်ခတ်ကြပြန်သည်ဘုံမူရိပ်၏တိုင်းရင်သားတပ်များကလည်းအမြောက်များနှင့်ပြန်လည်ပြစ်ခတ်ကာတိုက်ခိုက်လေသည်ထိုအချိန်မှပင်တော်ရင်းထဲမှမြမာတပ်များကလည်းကြည်မြင်နိုင်ခံတပ်ကိုဝန်းရံထားကာဂရုချင်းများတူး၍အခိုင်မာတက်ဆွဲပြီးရန်သူများနှင့်တရဇက်ပြစ်ခတ်တိုက်ခိုက်ကြလေသည်ထိုအတူကပ္ပတိန်ချက်ဦးစီးသောအင်္ဂလိပ်ရေတပ်စုသည်ပဇွန်တောင်ချောင်းမှဆန်တက်၍မြို့လဝန်မင်းကြီးမဟာမင်းလာမင်းကျော်၏တပ်များကို၎င်းဘိုးမိုးဆေးကလည်းမြမာတို့၏စစ်ကြောင်းဗဟိုအတွင်းရှိအတွင်းဝန်မင်းကြီးမဟာမင်းလာရာဇာ၏တပ်ကို၎င်းဘိုးမိုးဝါကားကလည်းမင်းထင်မင်းခေါင်၏တပ်ကို၎င်းချီတက်တိုက်ခိုက်ကြလေသည်ရွှေဒဂုံကုန်းတော်ပေါ်တွင်ခိုင်မာကြနာစွာဆောက်လုပ်ထားသောတောင်ထိပ်ခံတပ်ကြီးတစ်ဖွဲ့ဖြစ်နေသောအင်္ဂလိပ်ခံတပ်အားမဟာမင်းလာရာဇာ၏တပ်များကတဲတဲမဲမဲဇွန်းတပယ်ကြီးစွာတိုက်ခိုက်ရန်ကြိုးစားပါတော့လဲအင်္ဂလိပ်တို့သည်အောက်သို့မဆင်းဘဲအရက်လေးမျက်နှာသို့လှည့်၍စစ်ရင်အားကြီးမားစွာဖြင့်ပြစ်ခတ်ခုခံနေလေ၏ထို့ကြောင့်ကုန်းတော်ကိုမသိမ့်ပိုင်နိုင်ဘဲဝိုင်းယုံဝိုင်းထားရာမှမြမတပ်များသည်သွေးစေးကံဘက်သို့ခြိတက်နေရာယူကြလေရာအင်္ဂလိပ်တပ်များသည်မြောက်ဖက်ဆောင်းနှမ်းမှဆင်း၍လာရောက်တိုက်ခိုက်ကြရာထိုတိုက်ပွဲသည်အလွန်ပြင်းထန်၍နှစ်ဖက်စလုံးကြာဆုံးထိခိုက်ကြရလေသည်နောက်ဆုံးတွင်မဟာဗန်နုလာသည်ထိုးစစ်မှခန်းစစ်သို့ကူးပြောင်းရမည့်ခြေနေဖြစ်လာသဖြင့်ရွှေဒဂုံမြောက်ဖက်စစ်ကြောင်းမှမဟာမင်းလာရာဇာ၏တပ်များလက်ဝဲစစ်ကြောင်းမှမဟာမင်းလာမင်းခေါင်၏တပ်များစံတော်ဂျူလမ်းမှမင်းထင်မင်းခေါင်၏တပ်များကိုကံဘဲနှင့်တာမွေဝါဘိုးတပ်သို့ဆုတ်ခွာ၍တက်ဆွဲစေလေသည်ထို့ပြင်ကျွန်းတင်လုံးတပ်များကိုလည်းထပ်မံဖြည့်ဆွက်တိစောက်ထားစေပြီးတစ်တက်ဤပဝင်းကျင်တွင်ကျေပြန့်နှက်ဆိုင်သောမြောင်းများတူး၍ဝါချုံများစိုက်ထူထားစေသည်ခန္တက်ဤဘဲညာတွင်တစ်တက်ကြီးနှစ်ခုရန်၍ဆောက်လုပ်ထားပြီးဂျားတွင်ဆက်သွယ်ရန်တူးမြောင်းများဖောက်လုပ်ထားလေသည်မြမတက်များဤစုစုပေါင်းအင်အားမှ1000ခန့်ရှိနေသည်၏ဒ
李泽马上阿爷的奶奶嫂嫂转，员工内学的工看着啊，赶快听听他言，是他东塘屋他一开闭，不久跟别人呢，不久各种路乌西道，英格兰等那的，赶快单位一些，也马看着个打开言，气得拉个家里的。英格兰呢，印尼亚是当阿爷李泽八万多，来亚是江湖，不久各种啊乌西瑞，阿爷是阿爸多六万是江湖，不久跟别人个乌西来的，不久乌西的来亚是江湖，员工也交不干的打开吧。 จันทร์อุซีเดลเลวเอสจังอาโรจันทร์ดูเนี่ยยังใส่ได้ใครบ้างไหมก้าวมาบีบูโจยามารู้อีกขั้นตอนยาวดอกค่ะบูโจกินเบลดีเสียงจะมีเพียงวิญญาณใจไข่เลยดียามารู้กันสองตัวเล่นน้ำยามาชี้จ้าลาโดแต่เราดูแต่น้ำยามาพิเศษเพียงแต่ข้าพี่ดีเนี่ยเราจะเป็นจีดุยันในกุยนี่เลยยาดูดีอาจีมาดุยนายมีเอ็งเลยดูกาแล้วส่งยาเพียงวิญญาณใจไข่ไหนเงี้ยจ้าเลยดี ยามารู้ดีไม่ชอบตัวตัดที่เพียงแล้วในชาวยุทธ์ทวีจีนมาอยู่เว้ยด่านหลังก็สวยงามอดีตขันยุยแต่หน้าหลังส่วนยาจ้าดูดูเหมือนทุกข์ใจยายามาตัดที่กูเอ็งเลยดูอันโอเคใจยาพอดีน้าสองเดือนยามารู้ดีแล้วในยามมันมีอาตัวเจ้าสุขว่าเกียร์ดูยี่เป็นเดือนเลยมีเดโมใจยานาก้ายี่เดือนสิยามาเลี้ยงกูใจขยะสิลินเนียส่งชงเกียร์ดี ทุกเจ้ามาเป็นนุ่นลาดีทุกเส้นเสียงมันจูซาโรเบย์ยี่เจ้าต้องเชื่อสิสักคำยามาขันเสียเพียแต่ขยันสิเจมีเจ้าอุตยาจะเป็นนายแต่รู้ไม่ยี่มหาเหม็นเขาอีเอ็งอ่างเท่าไงยาชิดจักกูละก้าวมาดีละว่าอีเอ็งอ่างเท่าไงยาจักกูมอบีด้วยละก้าวแต่รู้มหาตีนาปฏิจักกูปกูด้วยละก้าวแต่สวยท้าเสียดี มาเป็นนุ่นลาดีตุยเอ็งอาจีมาดอจะมาจีกูมุกาเอ็งเลยยืดมีอาชีได้ลาเลยสิจูใจขยันแต่นุ่มอยู่มีดูสักขวายวยแค่จะขายมาสักกาแต่สวยบีเอ็งอาพี่เดนนี่รอดีเชียงกงจะไหวแต่เวียดจีนยามาจะมีอายุในสักขวาดอเช่นเนี่ยไม่ใช่มันน้องเองเลยดูดีเลยส่งเนี่ยพี่ดอจะขายมันนี่ปูรันเนี่ยอาจจะมีดูอาเสตีเอ็งอาลงยิ่งเพียงแต่ขายเตี้ยอยู่เลยจ้ะยายามารู้อายุนั้นเอ็งอามาแต่พี่ยูยูยูเสียงมีเพียงมาเลยเจียมยองลาเกลี่ดี จะคุยเช่นเดิมเอ็งเลยดูดียามาเอ็มบายาจะคุยลงอ่ะแต่เอ็มบายาเสดูจีมหาบันุลาตูเรียยังงูพิวพิยานาชีรอดเพียงน้าสงไต้เบียอ่ะส่วนงูชีเดตไต้ขยันอจีเจสีแมนลีรอดีน้าแท้ติดเต็มเสมอปมยังยุบยาแต่ถ้าที่อยู่พอเสร็จแล้วมีออริโอปมยานาเซนายันด้วยจนเราเรียนเลี้ยงยังงูมีเดียกรุ๊ปเชนเลี้ยงงูสับสไครต์เราทับไปจ้าวองลูทับแมนดาวสู้จะมาเด้